မင်္ဂလာပါကျွန်တော်ကုထေးပါအခု SolidWorks 2000ခုကျွန်တော်တို့လေ့လာကြအောင်အဲ့တော့ SolidWorks 2000ခု SP00 ရှုပ်ခဲ့ကိုနှစ်ချက်ကလစ်လိုက်ရင်ဒီပုံစံထွက်လာပါလိမ့်မယ်အဲ့တော့ကျွန်တော်တို့ File New ကို Open လိုက်ပါ SolidWorks မှာ3မျိုးရှိပါတယ်အဲ့တော့ Pad ဆိုတာပါလဲကျွန်တော်တို့3D Drawing တွေဆွဲကျင်လို့ရှိရင် 3D Design ဆွဲကျင်လို့ရှိရင်ကျွန်တော်တို့ Pad ကိုကလစ်ရပါမယ်အဲ့ဒီ 3D ကို join မယ်ဆိုလို့ရှိရင်အစိတ်ပိုင်းလေးတွေ join မယ်ဆိုလို့ရှိရင် assembly ကို click ရပါမယ်အဲ့ဒီအစိတ်ပိုင်းတွေဒါမှမဟုတ် 3D pad တော့လကောင်း 3D assembly တော့လကောင်း drawing ပုံ 2D drawing ပုံထုတ်ချင်တယ်ဆိုလို့ရှိရင် drawing ကို click ရပါမယ်ကျွန်တော်တို့ကအခု pad ကိုဆွဲကြည့်ပါမယ်အစိတ်ပိုင်းတစ်ခုဆွဲကြည့်ပါမယ်အဲ့တော့ pad ကို click ပါ okay ကို click ပါဒါဆိုရင်ဒီ box ပေါ်လာပါပြီအဲ့တော့အကြံပေးပြောရမယ်ဆိုရင်ဒီ area ကြီးကိုကျွန်တော်တို့ graphic area လို့ခေါ်ပါတယ်ဒါတွေကတော့ two bars တွေဖြစ်ပါတယ်အဓိက two bars ကကျွန်တော်တို့ command က2မျိုးရှိပါတယ် solidworks မှာ sketch ဆိုတဲ့ command ဒါ sketch command ညီပါဒီ sketch command နဲ့ 2D တွေဆွဲမယ်အဲ့ဒီကနေမှကျွန်တော်တို့နောက်ထပ် 3D အဖြစ်ပြောင်းတဲ့ feature command feature ကို click လိုက်ရင်ဒါ feature command ညီပါအဲ့တော့3D အဖြစ်ပြောင်းရင်ကျွန်တော်တို့ feature နဲ့ပြောင်းပါမယ် 2D အဖြစ် sketch နဲ့ဆွဲပါမယ်အဲ့တော့ပုံတစ်ပုံလောက်အကျန်းဆွဲကြည့်ပါမယ်အဲ့တော့ sketch နဲ့ rectangle တစ်ခုဆွဲကြည့်ပါမယ်ကျွန်တော်တို့က၄ဒုံတဒုံကိုဖန်တီးကြည့်မယ်အဲ့တော့ rectangle ကို click တယ် click လိုက်တာနဲ့သူကကျွန်တော်တို့ auto plane သုံးမှုရှိပါတယ် front plane ရယ် top plane ရယ် right plane ရယ်ကျွန်တော်တို့က sketch ဆွဲရင် plane တစ်ခုလိုပါတယ်ကြိုက်တဲ့ plane ပေါ်မှာကျွန်တော်တို့ဆွဲလို့ရပါတယ်အဲ့တော့ front plane ပေါ်မှာကျွန်တော်ဥပမာအနေနဲ့ဆွဲကြည့်ပါမယ် front plane ကို click လိုက်ပါခုန rectangle ကိုကျွန်တော်တို့ဆွဲကြည့်ပါမယ်အဲ့တော့ဒီ point လေးကို origin point လို့ခေါ်ပါတယ် origin point ဆိုတဲ့အတိတ်ဘယ်က coordinate xyz 000တန်ဖို့ရှိတဲ့နေရာပါအဲ့တော့ကျွန်တော်တို့ front plane မှာ click တယ် click ပြီးတော့ knock down တစ်ခုမှာ click တယ်ကျွန်တော်တို့ဒီမှာ dimension မထည့်သေးပါဘူးဒါအကြမ်းမြင့်ဆွဲတာပါအဲ့တော့ဒါ 2D sketch ဆွဲပြီးပြီဆွဲပြီးရင်ကျွန်တော်တို့ 3D ပြောင်းညင်နေဆိုလို့ရှိရင်ဒီမှာ feature ရှိပါတယ် feature ကို click ပါ click ပြီးတော့ h2 boss base ဆိုတဲ့အတိတ်ဘယ်ကအထူးတင်တာဖြစ်ပါတယ်အဲ့ဒီ sketch ကိုကျွန်တော်တို့အထူးတင်ပါမယ်အဲ့ဒါကြောင့် click လိုက်ပါသူ preview ပြထားပါတယ်ဒါ 0.1 inch အဲ့ဒါကိုမှကျွန်တော်တို့တိုးကြည့်ပါမယ်တိုးကြည့်တာနဲ့အများ graphic area မှာတိုးလာတာတွေ့ပါတယ်ကျွန်တော်ပုံရဲ့ဒီဘက်အချမ်းကိုကျွန်တော်အထူးတင်လာတာဖြစ်ပါတယ်အဲ့တော့အကယ်၍အမှန်ကြီးချစ်လိုက်လို့ရှိရင်ဒါပုံပြီးသွားပါပြီအဲ့တော့ကျွန်တော်ကပုံရဲ့ဒီဘက်ချမ်းကိုမတင်ခြင်းဘူးဟိုဘက်ချမ်းကိုတင်ခြင်းတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ခုန H2 ကိုကျွန်တော်တို့ edit လုပ်ရပါမယ် edit လုပ်ရပါမယ်အဲ့တော့ H2 ကို right click ပြီးတော့ဒီမှာ edit feature ရှိပါတယ်ကျွန်တော်တို့ပုံကိုပြင်ခြင်းလို့ရှိရင် 2D ပုံကိုပြင်ခြင်း edit sketch ဖြစ်ပါတယ် 3D ပုံကိုပြင်ခြင်း edit feature ဖြစ်ပါတယ်အခုလောလောဆယ်ကျွန်တော်တို့ feature ကိုပြင်ကြည့်ပါမယ်edit feature ကို click လိုက်ပါ click လိုက်တာနဲ့စောစောတော့ကျွန်တော်တို့အနေထား condition ကိုပြန်ရောက်ပါတယ်အဲ့တော့ပုံရဲ့ဒီဘက် sketch ရဲ့ဒီဘက်ကိုမထွက်ချင်ဘူးဟိုဘက်ကိုထွက်ချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာမြားအနီအနက် reverse direction လေးကို click ပေးပါဒါဆိုပုံရဲ့ဟိုဘက်ရောက်သွားပြီဒါမှမဟုတ်ကျွန်တော်တို့က sketch ကိုအလဲကောင်မှာထားပြီးတော့ဟိုဘက်ဒီဘက်စတူထွက်ချင်ပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ blind ဆိုတဲ့နေရာလေးကိုကျွန်တော်တို့ click လိုက်ပါ mid plane ရှိပါတယ် mid plane ဆိုတဲ့သဘောတရားကဟိုဘက်ဒီဘက်ညပြီးတော့ထွက်ပါမယ် sketch ရဲ့ဟိုဘက်ဒီဘက်ကို click လိုက်ပါဒါဆိုလို့ရှင်တော့ sketch ရဲ့ဟိုဘက်ဒီဘက်ကိုဒါ direction ပြောင်းသွားပါပြီ okay အဲ့တော့ခုန blind အတိုင်းပဲထားကြည့်ပါမယ်အဲ့တော့နောက်ထပ်ကျွန်တော်တို့ဒါ rectangle ကိုညပြီးတော့ထွက်ကြည့်တယ်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်ကစောင်းပြီးတော့ထွက်ကြည့်ပါမယ်အဲ့ဒါဆိုရင် draft on off လုပ်ကြည့်ပါမယ်ဒါဆိုလို့တာက angle ကိုတိတ်ပါလုပ်ပြီးတော့ထွက်မှာပါစမ်းကြည့်ပါမယ် click လိုက်ပါဒါဆို1 degree စောင်းပါမယ်ဒါကျွန်တော်တို့စောင်းသွားတဲ့အနေထားပါဒါဘိန်းလုံးကိုမောက်စီရဲ့ဘိန်းလုံးကိုဖိပြီးတော့လှည့်ကြည့်လို့ရပါတယ် okay အဲ့တော့ဒါကိုကျွန်တော်ကဒါအတွင်းစုဝင်တာအတွင်းစုဝင်တာမဟုတ်ဘဲနဲ့ကျွန်တော်တို့အပြင်ကိုစောင်းထွက်ချင်တယ်ဆိုလို့ရှင် draft outward လေးကို click ပေးပါဒါဆိုရင်တော့အပြင်ကားထွက်တဲ့သဘောပါဒါကတော့အကြမ်းမြင်ကျွန်တော်တို့ h2 အထူးတင်တဲ့သဘောဖြစ်ပါတယ်အဆင်ပြေပြီဆိုလို့ရှင်အမှန်ချစ်ပေးပါအကယ်၍နောက်ထပ်ဒီမျက်နှာပြင်ပေါ်မှာဆွဲကြမယ်ဆိုပါစို့အဲ့ဒါဆိုရင်ဆွဲကျင်တဲ့မျက်နှာပြင်ပေါ်မှာပဲ click လိုက်ပါclip ပြီးရင်ကျွန်တော်တို့ sketch နဲ့ cycle တစ်ခုဆွဲမယ်ဆိုပါဆို cycle ဒီပုံမှာပဲ swipe နဲ့ဆွဲပြီးပါဆွဲပြီးပြီး s cycle ကို cylinder အဖြစ်အထူးပြောင်းညင်နေဆိုလို့ရှိရင် feature h2 boss base နဲ့အထူးတင်ပြီးပါမှန်ချစ်ပြီးပါ
ဒါဆိုရင်ဒါလွယ်ကူတဲ့3D draw ကြီးဆွဲနေပဲဖြစ်ပါတယ်